Little John ဟာမြို့ပြအမိုက်သိမ်းသမားအဖြစ်နှစ်ပေါင်း30ကြာအလုပ်လုပ်ခဲ့ပါတယ်။တနေ့မှာတော့တိုက်ဆိုင်ပဲသူဟာပုံမှန်ထက်ထူးထူးခြားခြားလေးလံနေတဲ့ပျက်စီးနေတဲ့ခီးဆောင်အိတ်တစ်လုံးကိုတွေ့ခဲ့ပါတယ်။စူဆန်လိုစိတ်နဲ့မျောလင်းချက်အပြည့်နဲ့ဖွင့်ကြည့်လိုက်တဲ့အခါမှာတော့အထဲမှာငွေသားတွေအပြည့်ဖြစ်နေတာကိုတွေ့လိုက်ရပါတယ်။ဂျွန်ဟာဘာမှမဆိုင်မတွားပဲကတင်တစ်လုံးတောင်ထဲလို့မရနိုင်လောက်အောင်တင်းငယ်တဲ့ခေါင်းတလားအရွယ်အခန်းလေးတစ်ခန်းကိုဝယ်လိုက်ပါတယ်။အိမ်ပြန်ရောက်တိုင်းအဲ့ဒီကျင်းမြောင်းတဲ့နေရာလေးထဲမှာသူတကယ်လုံနိုင်တာဘာမှမရှိခဲ့ပါဘူး။နောက်ဆုံးမှာတော့သူဟာဒီအခန်းကိုအသစ်ပြန်ပြင်ဖို့ဆုံးဖြတ်လိုက်ပါတယ်။ကတင်ပေါက်အဟောင်းကိုဖယ်ရှားပြီးတမန်နီပေါင်တွေကိုအသုံးပြုကအခန်းကိုအပြင်ဘက်ကိုချဲလိုက်ပြီးမူလီတွေနဲ့အသေးချာတက်ဆင်လိုက်ပါတယ်။လိုအပ်တဲ့ပရီဘောဂတွေတင်းစီဖို့ဗီဒီယိုလေးတွေနဲ့အတူနေချင်းဆက်ဖွဲ့ဖြစ်အောင်တစ်သားပြားတွေနဲ့ကာရန်လိုက်ပါတယ်။ကတင်ပေါက်ကိုလည်းလုံခြုံပြီးလှပတဲ့လက်ရန်တွေနဲ့ပြန်တက်ဆင်လိုက်ပါတယ်။မွေးရလေးကိုတက်တောင့်တက်တာရှိတဲ့ကတင်ဖြစ်ပြောင်းလဲလိုက်ပြီးဘေးမှာတော့အလုပ်လုပ်ဖို့ရောထမင်းစားဖို့ပါသုံးလို့ရတဲ့စပွဲခုံလေးတစ်ခုထားရှိပါတယ်။အပေါ်မှာတော့ကဘာကျော်စာပေတွေထားဖို့စောက်စင်လေးတစ်ခုလုပ်ထားပါတယ်။တန်ရှင်းပြီးခင်မိတဲ့ပုံစံမျိုးရအောင်မှန်တကားတွေတက်ဆင်ထားပြီးခလုတ်တွေနဲ့ပလက်ပေါက်တွေကိုလည်းအဆင်ပြေမဲ့နေရာမှာထားရှိပါတယ်။လမ်းလျှောက်ဖို့နေရာလေးကိုတစ်သားကာရန်လေးနဲ့ခွဲခြားလိုက်ပါတယ်။စတီးချိတ်တွေမှာအဝတ်စားတွေချိတ်ထားပြီးတစ်သားတက်တာလေးထဲမှာတော့နေ့စဉ်သုံးပစ္စည်းတွေကိုစနစ်တကျထည့်ထားပါတယ်။အခြားတစ်ဖက်မှာတော့ရေတိုင်ကြီးနေရန်ကက်အိမ်သားနဲ့ရေချိုးခန်းကိုထည့်သွင်းထားပါတယ်။ရေချိုးခန်းကိုတီးတန့်ဖြစ်ပြီးတန်ရှင်းစေဖို့မှန်ကာရန်ထားပါတယ်။မိဖို့ချောင်ကလည်းမရှိမဖြစ်လိုအပ်တာကြောင့်ကောင်တာမှာပကန့်စိတ်ကအတွက်အပေါက်ဖောက်ပြီးမိဖို့အတွက်ဆွဲထုတ်လို့ရတဲ့စပွဲတစ်ခုနဲ့ဟင်းခတ်အမွေးကြိုင်တွေထည့်ဖို့ဗီဒီယိုလေးတွေကိုလည်းထည့်သွင်းထားပါတယ်။ဆောင်းတွေနေ့စဉ်ဝတ်အဝတ်စားတွေနဲ့အတွင်းခံတွေနဲ့စုဆောင်းထားတဲ့ငွေတွေကိုထည့်ဖို့အဝတ်ဗီဒီယိုကြီးတစ်ခုနဲ့အခန်းကိုပြည့်စုံအောင်လုပ်လိုက်ပါတယ်။နောက်ဆုံးမှာတော့ဂျွန်ဟာပရိုဂျက်တာစကရင်တစ်ခုကိုတက်ဆင်လိုက်ပြီးသူ့ရဲ့အိမ်လေးထဲမှာပဲရုပ်ရှင်ကြည့်လို့ရအောင်ဖန်တီးလိုက်ပါတယ်။ကျင်းမြောင်းတဲ့အခန်းလေးကနေစမတ်ကြပြီးတက်တောင့်တက်တာရှိတဲ့နေရာလေးတစ်ခုဖြစ်ပြောင်းလဲသွားတာဟာဘလောက်ပဲတင်းငယ်တဲ့နေရာဖြစ်ပါစေအကန့်အသတ်မရှိတဲ့ဖြစ်နိုင်ခြေတွေရှိနေတယ်ဆိုတာကိုတက်တည်ပြလိုက်တာပါပဲ။